Meu menino, não? Cuchara de pessoa e a varela. Um piso depois de limbo, não? Mas dá uma. Essa vai via. Se a lebre duba. Mauriano, não? E é, o Dalina, bem pequeno. Eu vou. Olha, sou eu, se a linha de usar a mago usam tai, não? Ok, mas como ele teve barriga, não? Com angola aí, de usar. We do ali, não? Sabe, chain, la uama, caminha. Ok, vai de guru aí. Shebei jauh bangun biasa, lu mnyai kira pejema ni biasa, ni guna light mari mnyai jalan mah. Kesi kali, wei dua biasa, no one o pih dua biasa, no. Ode kumian lo cengka udah ti dua biasa, no. Okay ba, suci abis ba me. Okay ba kamyah, cido temari ceno di dulu time mau korai jema, cobi abis ba. Piba mai ni mana itu no? Okay wah, cebi lah, cik tu bete mana kamyan no? Kui mui, kui ye dia lo, tu bian tu bian no, lo ni kui, jengso. Dan gua dulu ni, kali tu, kau mah mumi dia tu. Nengai lewat cium dia, lepuh ni lemi le, tua teri aja, no. Two one cipta babi. Dan gua dulu mumi aja, no. Junso. Ya dia kau me, nung dapat makan rumah dia puai bahaya no. Siapa benih kau ni dekong wah. Abang cing one two bah. Kau lom bah dia, one two bah dia. Lom ni kau ni. Kau ni. Dah guru simbol orang sungguh ngah dong lu pelbilang, oh bilang. Dah guru simbol orang sungguh ngah dong mah. Guru ye, simbol orang ni bilang sungguh ngah dong. Kau tu cakap ini no? Okay, cakap apa yang? Dan kau tu apa yang lagi? Lawas no? Tu yang kau cium ini no? Tu yang kau apa yang? Ah, dia kalau tu awal ini no? Tu awal. Junso. Okay, bapian no. Pio pio bi dua bapian no. Aku tu ye buat lemu leu dia, dekiran jero. Siap jangan dia bapian no. Tu tenar bapian kali lo. Tu le mung mung kali dia. Nace nace. Cium bapian, aku tu. Tu pihak lemu leu dia no. Tu ya logo tu, tapi muka dia, amanya masih yang kau muzon itu, kau tu boleh kain dua pilih dah, mana? Dan kau tu, kau leh di leh ni tu, muni lau dia. Eh, leh tu itu doai dia, no? Gulu dan kudu, suca bila seminum minda azul itu be, cecut itu tempat ni biasa. Tu tiga bah biasa. Aku kudu biasa.
ဟုတ်ပါတယ်ကျော်စော်ရေးတိုင်ကူတူးလေးတော်တော်လေးကိုယောဂရသွားနိုင်တယ်ဗျမှန်ပါလေဗျဒါနည်းနည်းလေးသူ့သွားလို့ပါနော်ဟိုဘက်ဒီဘက်အကြာကြီးဖြစ်နေတော့သူ့ကောင်းလေးမလို့ဗျဝေးပြန်ဗျ3 all ဖြစ်သွားပြန်နော်3 2ပါခင်ဗျာအခုမျိုးရေ sorry ပါကစီအလီရသေးရဗျာစာဘီချိန်2 3ပါဟုတ်ကဲ့ပါညီမလေးတို့ရေကျေးဇူးထူးပေးတင်ပါတယ်ဗျာကဲတိုင်းမောက်ခဏခဏခေါ်တာပြန်ပြန်နော်ရိုးစင်ပြေထွက်လိုက်လို့ကဲရေလေးနှစ်ပူလောက်လောက်ပါတယ်ဟိုဘက်တကူဒီဘက်တကူလေမတက်လောက်တိုင်းရတိုင်းရရေရေလီဘိုလေးလုံးယူပေးနဲ့ဘောလေးတော့ရင်းနှဘူးတယ်။ဟိုလေကုကြော်ရောစီ2 3ဆိုတဲ့ပွဲစဉ်လေးနဲ့ပဲရမလေးနဲ့ပဲဆက်လက်ရှင်ပြိုင်နေသေးပါဗျာနော်။ကျွန်တော်ဆိုရင်တို့3ပါလို့ဗျာ။အကာတို့ဆရာလေးရဲ့ဖန်လေးဗျာနော်။3 2ပါဗျာ။အမတ်တူ3 all ဖြစ်သွားပြန်နော်3 all ပါ4 3ဖြစ်သွားပါပြန်နော်ဆက်ပြီးဆက်ပြီးပါဖိုးတရီပါတောင်းကြမတောင်းကြဘူးလေဖုန်းကပူပြန်ပြန်နော်တောင်းကြနေပါတော့ဖုန်းကပူပြန်ပြရေလောင်းမေးနေရပြန်နော်ကိုတော်တပတ်မှတစ်ချိန်ပဲရေချိုးတာဖုန်းကခဏခဏရေချိုးရတယ်ဗျကိုချင်းကတော့ဘောင်းမွေးဦးလေဒီမှာအဲကြရယ်ကိုစင်းဆောင်းလိုက်ချင်တယ်အောင်ကြီးရေအလေသေးကြီးတော့မသိဘူးပြန်နော်ကဲပြန်ဆိုင်ပြန်နော်3 all ဂျွန်စောကောင်းနေဗျာဂျွန်စောကောင်းပါတော့ကြိုက်တယ်ဗျာအကြောင်းမလို့ဆရာလေးတို့ဖက်ကနေပြီးတော့စားသွားမယ်ဆိုပြီးကျွန်တော်ခံမနေတာနော်ဒါမှလည်းဖြစ်မှာဖြစ်မှာပါကောင်းသေးရေ5 3တက်သွားပါပြီရမယ်ကိုဆရာလေးတို့ကထပ်မံပြီးတော့ဥဆောင်သွားပြီနော်မကတော့5 3ပါဟလာကိုဟာမနောက်နေရောကဲ5 3ဆိုရရလည်းနဲ့ထပ်မံပြီးတော့ရှင်ပြန်နေစေပါဗျာနော်ကျွန်းစောင်းကောင်းလေလူတို့လက်လို့ရပြီနော်ကောင်းတယ်ဗျာဒီတော့ကျွန်းစောတော့ကောင်းပါလိမ့်မယ်နော်စစ်တရီးပါဗျာရမယ်နေနဲ့ထပ်ဝက်တော့ကွာဟမှုရှိနေပြန်နော်ကွိမျိုးကွိမျိုးမနောက်တင်ပါကွိမျိုးရေဝေးပြန်ပြီဗျာ73ဖြစ်သွားပြီဗျာနော်အဲတဖြည်းဖြည်းနဲ့ညမဲ့ကွာမှုကဂျီမာလို့လာပြီဗျာနော်ဘာငွေလေးဗျာစကလေးလာတယ်ဂျွန်းသောကောင်းမှရပါတယ်ဟုတ်တယ်ဗျာရီကူရေနော်73ပါဗျာ
ကဲတကွင်းလုံးတိတ်ဆိတ်သွားနော်ကျွန်တော်ပဲအတန်ထွက်တယ်ဗျကောင်းလိုက်ရကွာတော်စင်ရလေကောင်းတယ်ဆရာလေးရလေကောင်းတယ်ကိုမင်းလေကောင်းတယ်ကျွန်စောလေကောင်းတယ်ဗျအကောင်လုံးကောင်းလို့တည်ကြတာဗောနော်အဲမပြီးဆုံးနိုင်သေးတဲ့ချက်ပြန်တိုက်ပွဲမှာဘယ်သူစားဝမ်းမလဲကြည့်မယ်ဗျာနော်ပလေးတာတွေကလည်းတိတ်ဆိတ်နေတာနော်ရင်ကိုစိတ်လှုပ်ရှားပြီးတော့ကြည့်နေတာပဲနော်ကဲဒီလိုမျိုးအရေးရှိတော့ဒါအတိုင်းကိုထူးမူးယူပေါ့နော်တော်စင်ပြည့်လဲကြသွားပြီဗျာမင်္ဂလာ83ရက်ခွင်းချင်းသားပဲ83ဆိုပြီးတော့ခွင်းချင်းသားပြီနော်တော်တည်နေပြကိုမင်းအဝေးယူစေတယ်ဆိုပြီးတော့ဒီမခရချင်းနဲ့စီးရိုင်းနဲ့ခရချင်းနဲ့ခရချင်းနဲ့ချင်းရပါလားတိုင်မောက်ခေါ်ပြန်နော်83ဆိုရရလဲလေးနဲ့ဆရာလေးတို့ကငါမဲ့အตาစီရယူထားတာတွေ့ရပြီပြန်နော်တိုင်ဘွားလေးမလို့ဘူးပြန်တော့ဒီဆောင်ကလုံးဝကြားတယ်ဝေးတယ်ကြားလာဘူးမဟုတ်ဘူးကြားတယ်မေးတယ်ကြားပြီးတော့ဒီပြေးရတယ်ဟိုလေလုတ်ပြလိုက်ရတယ်ဒီကဒီကဆန်တယ်လုတ်ပြလိုက်တော့ဘာလဲနော်ပြတယ်မကြောက်ဘူးခင်ဗျာဘေးလာမလို့ကြားတော့တော့ဘာလဲအလုံးကျွန်တော်တော့တင်မတဲ့လူကိုစုတယ်ပြပါပါတော့နော်စုတယ်လားတော့စင်ယူကြတယ်ကဘွေးလေးကလာမလားလာဝေးဟမ်ကဘွေးလေးနောက်ပြတရားကျော်နဲ့ပုံတော့တူတယ်ကိုချင်းလို့ဝေးရှိတယ်ကဲတော့နောက်ပွဲအတန်တော်မထွက်နိုင်ပါလားကိုကြီးဟုတ်တယ်ဗျာလောစဲလို့ဖြစ်နေကိုမင်းဟဲ့83ပါဗျာနော်ကျိုးစောလေအမားမရှိဘူးဟေးအမားတော့93ဖြစ်သွားပါပြီဗျာနော်ကျေပေးတာလည်းမပေါ်သေးဘူးဗျာစူးကြီးရေနော်ဘာပဲပြောကျေဦးတင်ပါတယ်မှ39ပါဆာဗီချင်း39ပါဗျာနော်အောင်ကြီးဝေးဗျာနော်ဟော93ပါဗျာနော်ဆာဗစ်ချင်းပါဗျာနော်ဟုတ်တယ်ဗျာတော့စတော့ကကြီးမခက်သေးပါဘူးနော်ဒေါ်တန်နာကြီးရိုးရင်းနေမယ်လက်3ဖြစ်သွားပြီဗျာနော်မတန်3ပါနောက်ပွဲမှာအေယာဂျွန်နဲ့ပွဲရှိပါဗျာနော်3 time ပါဗျာနော်အောင်ရင်ဝင်ရေးကလေးမျိုးနဲ့အားပေးနေသူကကျူးတင်ပါလေကလေးမျိုးကလေးမျိုးကလေးမျိုးអော်ပေးပါဗျာနော်ပြောရင်စုံနေမယ်အမတ်သမက်တက်ပြီဗျာနော်တိုင်းအောင်ခေါ်လာပြီဗျာနော်ပြန်စပါပြီဗျာဝေးဘူးကွာအော်လေဘူးကောင်နေရတယ်ကြားတယ်ဝေးဘူးမွေးမွေးကြားတယ်ကြားတယ်အဲ့ဒါကြီးကဘယ်ဘယ်ဘေးကအော်တာခေါင်းထဲမထည့်နေမကောင်တန်းဖိုးပါဘောကောင်တော်တယ်အော်ကဘူးအကောင်နေရဆန်လင်းဦးပါဗျာနော်ကြားတယ်ကြားတယ်ကြားတယ်ဝေးမွေးဒီတဲ့ကနေမှာတော့ဘူးနေ
။ဟုတ်ကဲ့ပါဟိမီရေမလေးရှားနဲ့အာဘိနေမှုတို့လည်းကျေးဇူးထူးပဲတင်ပါတယ်ဗျာနော်။ဝေးဗျာရမတ်တွေဆရာကြီးတို့ဘက်ကစက်တိုက်ရပါတယ်နော်စက်တမလေးမဖြစ်သွားပြီဗျာနော်ဆာဗီချင်း411မှာဗျာနော်အာမလို့ဝန်လေးကိုဟာရေကြောက်တယ်ကျွန်တော်ကတော့အသေးနုတွေပြေနော်ကျွန်စောကောင်းလာတယ်ဗျာ11 4ပါဗျာနော်ဟုတ်ကဲ့ပါကိုအောင်ရင်းဝင်းရေနော်ကျွန်တော်ကလေးမျိုး၄ကြိမ်၅ကြိမ်လောက်တော့ရောက်ဘူးတယ်ဗျာနော်411ပါ411ဖြစ်သွားပြီဗျာနော်စပစ်ချိန်ပါပြီဗျာနော်ဟုတ်ကဲ့ပါကိုရှင်မိုးရေကျေးဇူးတင်ပါတယ်ဗျာကျေးဇူးတင်ပါတယ်ဗျာအားပေးနေမှုတယ်နော်ကိုမင်း11 4ပါဗျာတည်ငြိမ်မှုတွေပျောက်ဆုံးနေသေးတယ်ဗျာနော်စပစ်ချိန်11 4ပါဗျာဝေးတယ်ဗျာတမတ်တက်သွားပြီနော် 12-4 ဖြစ်သွားပြီဗျာ 12-4 မဲ့ဆိုရရလက်လေးကတော့တော်တော်လေးကိုနှစ်သိန်းကစားရမကြားမှာရမယ့်နဲ့ကွာမှုအရင်ကြီးတယ်လို့ပြောလို့ရတယ်ဗျာပြောရင်လည်းဟုတ် 4 ဖြစ်သွားပြန်ပြီနော်ဒီနေ့ကိုမင်းလက်မိုက်မကက်သေးဘူးဗျာနော်လောလောဆယ်တော့နော်ဟုတ် 4 ပါဗျာဟုတ်ပါ4ဟုတ်ပါဗျာနော်ဟုတ်တယ်ဗျကိုမင်းဒီနေ့ခန္ဓာလေးမျိုးခြေစွမ်းမျိုးမတွေ့ရသေးဘူးဗျာနော်ကိုမင်းပဲလွယ်ရောပြန်ပြန်နော်မဟုတ်ဟုတ်ပါဘာတန်းကြမ်းကနာဟုတ်ပါဟုတ်ပါဟုတ်ဖိုးတယ်ပြန်နော်အမီးရဖြစ်ပြီးဟိုင်းတယ်ဟိုင်းပါဆရာလေးရစားပေးတယ်ကောင်းတယ်ဗျာကိုမင်းဘယ်လိုင်းတွေကြီးပဲထိုးတယ်ပြန်နော် 1.4 ဆိုတဲ့ရလက်လေးဖြစ်နေပြန်နော်ဒီသမက်သာပေါက်သွားမယ်ဆိုမလွယ်တော့ပြန်နော်ရသည်ရဲ့တော်စင်ဂျွန်စောရဲ့ကောင်းရတယ်ကောင်းလွန်အကြီးပါတယ်ဗျာကျင်းဆိုရင်လည်းရမယ်အပြက်နဲ့ပဲဒါအပေးပါတယ်ဒါဟုတ်တယ်ပါနော်ပေါ့ပါလားဆရာလေးတို့စားသွားပြီဗျာနော်နောက်ဘက်ဆက်လက်လွတ်ပြီဗျာနော်အားလုံးကကျေးဇူးကြီးတင်ပါတယ်တော်စင်အရာကျော်ဆရာလေးနဲ့